မင်္ဂလာပါရှင်စပုတ်ပီဒီရဲ့မြန်မာ့မှာကျေးဇူးလိုက်ပါရယ်2024ခုနှစ်စက်တင်ဘာလ12ရက်နေ့ဇာတာပရိနေအတွက်နောက်ဆုံးရပြည်တွင်သတင်းများကိုတင်ဆက်ပေးပါရမရှင်တရင်ကောင်းစဉ်စိုင်းတောင်ရဲစခန်းကို KIA PDF ပူးပေါင်းတပ်များကသိမ်းပိုက်ပြီးတဲ့နောက်ဟိုတယ်တွင်တက်ဆွဲထားတဲ့စစ်တပ်ကိုဆက်လက်တိုက်ခိုက်စစ်တပ်ကလက်နက်ကြီးဖြင့်ပစ်ကတ်မှုကြောင့်ပြည်သူနေအိမ်များပြားမိလောင်နေနေပြီးတော့ပေါင်းလောင်းဆယ်တွင်ရေများပြေရှံလာမှုထိမ့်မနိုင်တော့ပဲ6ပေကျော်ရေကျော်ကြကတဟုန်တို့ရေများစီထွက်နေတိုက်ချောင်းတရာရေစီးကြောင့်ကျူကြလာရှိုးမျိုးနဲ့အရှိမြောက်တိုင်းစစ်ဌာနချုပ်ကိုပြန်လည်သိမ်းပိုက်ရေကရန်တိုင်းမင်းစစ်စင်ရေးရဲ့ဦးစားပေးထိတ်တန်းစီရေးရည်မှန်ချက်အဖြစ်ပါဝင်လေရင်စီလေရင်ပြတုံးချီနဲ့ခဲရဲများကိုအိန္ဒိယနဲ့ဥဇဘက်ကစ္စတန်နိုင်ငံမှအဓိကဝယ်ယူနေဆရှိတဲ့သတင်းတွေကိုတင်ဆက်ပေးကြပါမယ်ဦးစားဆိုင်တောင်ရေစကန်ကို KIA PDF ပူပေါင်းတပ်များကသိမ်းပိုက်ပြီးတဲ့နောက်ဟိုတယ်မှာတက်ဆွဲထားတဲ့စစ်တပ်ကိုဆက်လက်တိုက်ခိုက်စစ်တပ်ကလက်နက်ကြီးဖြင့်ပစ်ကတ်မှုကြောင့်ပြည်သူနေအိမ်များပြားမိလောင်နေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ကချင်ပြည်နယ်ဘာကံမြို့နယ်ဆိုင်တောင်ရေစကန်ကို KIA နဲ့ PDF ပူပေါင်းတပ်များကတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက် Lucky Man ဟိုတယ်မှာတက်ဆွဲထားတဲ့စစ်တပ်စစ်ကြောင်းကိုထိုလိုင်းထက်များကဆက်လက်တိုက်ခိုက်လျက်ရှိကြောင်း KIA သတင်းရင်းမြစ်ထံကသိရှိရပါတယ်။စက်တင်ဘာလ17ရက်နေ့ညပိုင်းတွင်ဆိုင်တောင်ရေစကန်ကိုထိုလိုင်းထက်များကသိမ်းပိုက်ခဲ့ပြီးနောက်ယနေ့မွန်တဲပိုင်းတွင်ဆိုင်းတောင်ရှိ Lucky Man မှာတက်ဆွဲထားတဲ့စစ်တပ်စစ်ကြောင်းကိုဝင်ရောက်ရှင်းလင်းတိုက်ခိုက်တရရှိကြောင်းစစ်တပ်ကလည်းအဆိုပါဟိုတယ်အတွင်းမှာပြန်လည်ခုခံနေသဖြင့်တိုက်ပွဲပြင်းထန်နေကြောင်းသိရှိရပါတယ်။ဘာကံမြို့နယ်ဘာကံပြူအကုန်းတွင်တက်ဆွဲထားတဲ့စစ်တပ်ကလက်နက်ကြီးဖြင့်ပစ်ကူပေးနေကြောင်းထို့သူပစ်ခတ်မှုကြောင့်စစ်တပ်ရဲ့လက်နက်ကြီးကြီးများဟာဆိုင်းတောင်တွင်ရှိပြည်သူများရဲ့နေအိမ်များမီးလောင်ကျွမ်းလျက်ရှိကြောင်းသိရှိရပါတယ်။အခု Lucky Man ဟိုတယ်မှာရှိနေတဲ့စစ်ကွေးတွေကိုတိုက်ခိုက်ရှင်းလင်းနေပါတယ်။ဖားကံပြူအကုံကပြစ်ကတ်တဲ့လက်နေကြီးကြီးကြရောက်လို့ဆိုင်းတောင်မှာရှိတဲ့ပြည်သူနေအိမ်တွေမီးလောင်နေပါတယ်။တိုက်ပွဲကလည်းပြင်းထန်နေပါတယ်ဆိုပြီးခရိုင်သတင်းရင်းမြစ်ကပြောဆိုပါရယ်။လက်ရှိမှာတော့စစ်တပ်ကဖားကံမြို့နယ်ဆိုင်းတောင်သို့တိုက်လေယာဉ်များဖြင့်ပုံကျဲမှုများလုဆောင်နေကြောင်းသိရှိရပါတယ်။ကချင်ပြည်နယ်ဖားကံမြို့နယ်တွင်ဆိုင်းတောင်ရဲစခန်းကို KIA PDF ပူးပေါင်းတပ်များကတိုက်ခိုက်သိမ်းပိုက်ရရှိထားပြီးဖြစ်၍ဖားကံမြို့နယ်တစ်ခုလုံးကိုသိမ်းပိုက်ရန်အတွက်စစ်ကောင်စီတပ်စခန်း6ခုသာချက်ရှိတော့ပြီးအဆိုပါစစ်ကောင်စီတပ်စခန်း6ခုမှာကံစည်ပြူဟာကုံအောင်ပါလီတက်စကန်မစွတ်ရန်ထောင်တက်စကန်လေပြင်းရန်ချက်ဖားကန့်ပြူအကုံနဲ့ဖားကန့်ရေစကန်တို့ချက်ရှိသေးကြောင်းသိရှိရပါတယ်ရှင်ဆလဘီနေပြည်တော်ပေါလောင်ဆယ်တွင်ရွေးများပြေရှင်လာမှုထိမ့်နိုင်တော့ပဲ6ပေကျော်ရေကျော်ကြကတဟုန်တို့ရေများစီတွင်နေတိုက်ချောင်းတရာရေစီးကြောင့်ကျွတ်ကျသွားတဲ့တဲ့ရင်ကိုတင်ဆက်ပေးချင်ပါတယ်။နေပြည်တော်ပေါလောင်ဆယ်တွင်မိုးသည်ထန်စွာရွာသွန်းမှုကြောင့်ရေများပြေရှင်လာမှုထိမ့်နိုင်တော့ပဲ6ပေကျော်ခန့်ရေကျော်ကြကတဟုန်တို့ရေများစီတွင်နေကြောင်းစိုက်ပျိုးရေးနှင့်ဆေးမြောင်းဝင်ကြီးထံကသိရှိရပါတယ်။စက်တင်ဘာလ10ရက်နေ့နဲ့စက်တင်ဘာလ17ရက်နေ့မှာမိုးများသည်ထန်စွာရွာသွန်းတဲ့အတွက်ပေါလောင်ဆယ်တွင်ရွေးများပြေရှင်လာသည့်အပြင်မထိမ့်နိုင်တော့ကြောင့်ရေပိုရေလဲများဖွင့်၍ရေများကိုဖွင့်ထုတ်ချတော့လေမထိန်နိုင်တော့ပဲ6ပေကျော်ခန့်ရေများအလုံးရင်ဖြင့်တရှိန်တို့စီးထွက်နေကြောင်းသိရှိရပါတယ်။လက်ရှိတွင်နေပြည်တော်တွင်းရှိဆင်များတွင်တည်တည်ငြိမ်ငြိမ်ရေများထိန်းထားနိုင်သေးကြောင်းရေစင်းဆယ်တွင်ကံရေပြည့်သည့်မဲ့ရောက်ရန်9ပေခန့်လိုနေသေးကြောင်းငလိုက်ရေလောင်တမန်တွင်ကံရေပြည့်အမှတ်သို့ရောက်ရှိပြီးဖြစ်ပြီးရေများဖောက်ချရန်ရှိနေကြောင်းစင်တီတမန်တွင်ကံရေပြည့်အမှတ်ရောက်ရန်19ပေခန့်တောင်ပြိုတမန်နှင့်မဒန်းတမန်တို့တွင်ကံရေပြည့်အမှတ်ရောက်ရန်17ပေကျော်မြို့လတမန်တွင်ကံရီပြည့်ရန်13မီကျော်ချောင်းမငယ်တမန်တွင်ကံရီပြည့်ရန်9မီကျော်ဖောင်လောင်တမန်နှင့်သေးဖြူတမန်တို့တွင်ကံရီပြည့်ရန်3မီကျော်မုံချောင်းတမန်တွင်ကံရီပြည့်ရန်2ပေလိုနေသေးကြောင်းသိရှိရပါသည်။လက်ရှိတွင်ရန်ကုန်မန္တလေးလမ်းဟောင်းပေါ်နေပြည်တော်အနီးရှိတိုက်ချောင်းတရမှာရေစီးမှုကြောင့်ကျိုးကျသွားပြီးလမ်းဖက်ဆက်သွယ်ရေးပြတ်တောက်သွားကြောင်းရေများစီးဆင်းမှုရပ်တန့်သွားမှသာတရားဖြင့်ဆင်းရေးဆောင်ရွက်နိုင်မည်ဖြစ်ပြီးလက်တလောလမ်းဖက်ဆက်သွယ်ရေးအလုံးရက်ဆိုင်ထားရကြောင်းသိရှိရပါသည်။လက်ရှိချိန်ဒီမှာတပြည်လုံးနဲ့စူပါတိုင်ဖွန်းမုန်တိုင်းကြီးရာဂီအချိန်ကြောင့်မိုးသည်ထန်စွာရပ်တန့်နေတာဖြစ်ပြီးတောင်ပေါ်မြို့များပါဝင်မြို့တော်များများရေပြင်းအန္တရာယ်နဲ့ကြုံတွေ့ခံစားနေရပြီးဒေသခံပြည်သူတွေသေဆုံးမှုလည်းရှိနေကအကူအညီကယ်ဆယ်ရေးတွေလည်းလိုအပ်နေတာလည်းဖြစ်ပါရရှင်ဆလဘီလာရှိုးမျိုးနဲ့ရှင်းမြောက်တိုင်းစစ်တနာချုပ်ကိုပြန်လည်သိမ်းပိုက်ရေးကရန်တိုင်းမင်းစစ်စင်ရေးရဲ့ဦးစားပေးထိတ်တန်စီရေးရည်မှန်းချက်အဖြစ်ပါဝင်လေရင်စီလေရင်ပြတုံးချီနဲ့ခဲရဲများကိုအိန္ဒိယနဲ့ဥဇဘက်ကစ္စတန်နိုင်ငံမှအဓိကဝယ်ယူနေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းနဲ့ MNDAA ကသိမ်းပိုက်ထားတဲ့လာရှိုးမျိုးနဲ့ရှင်းမြောက်တိုင်းစစ်တနာချုပ်ကိုပြန်လည်သိမ်းပိုက်ရေးကစစ်ကောင်းဆောင်မြောက်လိုင်းရဲ့ဦးစားပေးစီရေးရည်မှန်းချက်ဖြစ်နေပြီးရန်တိုင်းမင်းစစ်စင်ရေးဖြင့်လာရှိုးမျိုးနဲ့ရမကတိုင်းစစ်တနာချုပ်ကိုပြန်လည်တိုက်ခိုက်သိမ်းပိုက်ရန်ရှိနေကြောင်း
နေပြီးတော့စစ်ဘက်တရင်မြစ်ထံကသိရှိရပါတယ်။စက်တင်ဘာလ10ရက်နေ့မှစတင်ခဲ့တဲ့ရန်တိုင်းမင်းစစ်စင်ရေးမှာစစ်ကောင်စီကလက်လွတ်ဆုံးရှုံးလိုက်ရတဲ့နေမီများအလုံးကိုပြန်လည်သိမ်းပိုက်ရန်ဦးတည်ဆောင်ရွက်နေခြင်းဖြစ်ပြီးပထမဦးစားပေးပြန်လည်သိမ်းပိုက်ရန်ကြိုးစားနေသည့်နေမီမှာလာရွှေမြို့နယ်ရှေးမြောက်တိုင်းစစ်ထဏာချုပ်ပင်ဖြစ်ကြောင်းလာရွှေမြို့နယ်ရှေးမြောက်တိုင်းစစ်ထဏာချုပ်ကိုပြန်လည်သိမ်းယူရန်အတွက်ထိုးစစ်ဆင်မြင့်စစ်ကြောင်းကြီးများကိုဦးစားပေး၍အင်အားဖြည့်တင်းနေကလေးကြောင်းထိုးစစ်နဲ့ကြီးကြောင်းထိုးစစ်ကိုပူးတွဲစစ်ဆင်ရေးလှုပ်ဆောင်နေကြောင်းသိရှိရပါတယ်။လက်ရှိတွင်စစ်ကောင်စီလေးကြောင်းထိုးစစ်ဆင်ရန်အတွက်လေရင်စီနှင့်လေရင်ပြစ်လက်နက်ခဲယမ်းများကိုအိန္ဒိယနှင့်ဥဘက်ကစ္စတန်နိုင်ငံတို့မှအဓိကတင်သွင်းနေကြောင်းလေရင်စီကိုလေးကြောင်းကုန်းကြောင်းနဲ့ရေကြောင်းများမှပုံစံမျိုးစုံဖြင့်ပြည်ရင်းသို့တင်သွင်းလျက်ရှိကြောင်းသိရှိရပါတယ်။ရန်တိုင်းမင်းစစ်ဆင်ရေးအရလာရှိုးနှင့်ရှေးမြောက်တိုင်းစစ်ထဏာချုပ်ကိုယခုနှစ်မကုန်မီအတွင်းစစ်ကောင်စီကပြန်လည်သိမ်းပိုက်ရန်ရည်ရွယ်ထားကြောင်းသိရှိရပါတယ်ရှင်။ဆလဘီရန်ကုန်မော်လမြိုင်လမ်းပိုင်းရှိတဲဖြူချောင်းတရာစစ်တပ်ကိတ်ကိုဝင်ရောက်တိုက်ခိုက်မှုစစ်ကောင်စီတပ်သား9ဦးသေဆုံးသွားတဲ့တဲ့တင်ကိုတင်ဆက်ပေးကြပါမယ်။မွန်ပြည်နယ်ကြိုက်တူမြို့နယ်နဲ့ဘီးလင်းမြို့နယ်ကြားရန်ကုန်မော်လမြိုင်လမ်းပိုင်းရှိတဲဖြူချောင်းတရာရဲနဲ့စစ်သားပူးပေါင်းကိတ်ကိုဝင်ရောက်တိုက်ခိုက်ရမှာစစ်ကောင်စီတပ်သား9ဦးသေဆုံးခဲ့ကြောင်းပြည်သူ့ကာကွယ်ရေးတပ်မတော်တရင်ခွန်၈၃၅တပ်ခွဲလေး UG ဖွဲ့မှတာဝန်ရှိသူတို့ထံကသိရှိရပါတယ်။စက်တင်ဘာလ9ရက်နေ့နဲ့10နာရီခန့်တွင်ကြိုက်တူမြို့နယ်နဲ့ဘီးလင်းမြို့နယ်ကြားရန်ကုန်မော်လမြိုင်ကလမကြီးအတွင်းရှိတဲဖြူချောင်းတရာတန်တရာရဲနဲ့စစ်သားပူးပေါင်းကိတ်စကန်ကိုဝင်ရောက်ပစ်ခတ်တိုက်ခိုက်ခဲ့ပြီးကြိုက်တူမြို့နယ်ခြေဆိုင်တတရ632နှင့်တရင်ကိုဒရုန်းဖြင့်ပုံတက်ခဲ့ကြကြောင်းသိရှိရပါတယ်။ရင်းတက်ပွဲတွင်စစ်သား၄ဦးနှင့်ရဲ၃ဦးသေဆုံးခဲ့ပြီးစစ်သားနှင့်ရဲ၅ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းရင်းတက်ပွဲသည်တနာ yı ခန့်ကြာကြာမြင့်ခဲ့ပြီးတော်လိုင်းရေးပူပေါင်းတပ်ဖွဲ့မှဒုရီယာစစ်ကြောင်းကရဲဘော်တို့ဦးတိုက်ပွဲတွင်မြင့်မြတ်စွာအသက်ပေးလူချဆုံးခဲ့ရကြောင်းပူပေါင်းတပ်ဖွဲ့မှလည်းရဲဘော်၄ဦးမစိုးရိမ်ရဒဏ်ရာရရှိခဲ့ကြောင်းသိရှိရပါတယ်။မွန်းလွဲ၁၇နာရီချိန်ခန့်တွင်တရင်ခွန်၈၃၅တပ်ခွဲ၄မှရဲဘော်များပြန်လည်ဆုတ်ခွာနိုင်ခဲ့ပြီး PDF တရင်ခွန်၈၃၅တပ်ခွဲ၄နေဖြင့်စစ်အာဏာရှင်စနစ်ကြဆုံးသည့်ဒီဆက်လက်၍တိုက်ပွဲဝင်သွားမည်ဖြစ်ကြောင်းပြည်သူ့ကာကွယ်ရေးတပ်မတော်တရင်ခွန်ရှိ395တပ်ခွဲ၄ UG ဖွဲ့မှတာဝန်ရှိသူတို့ကပြောဆိုပါရယ်ဆိုပါတိုက်ခိုက်မှုကိုတော့ PDF တရင်ခွန်ရှိ395တပ်ခွဲ၄စိုက်တူပကဖာဒုရီယာစစ်ကြောင်းတရင်ကတပ်ခွဲ၁ TPDF ဒရုန်းဖွဲ့တို့ကပူးပေါင်းကာလှုပ်ဆောင်ခဲ့ကြောင်းသိရှိရပါရယ်ရှင်ဒီကနေ့2024ခုနှစ်စက်တင်ဘာလ12ရက်နေ့ကျန်းသာပရိနေအတွက်နောက်ဆုံးရပြည်ရင်းသတင်းများကို Support PDF မြန်မာမှတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျွန်တော်ကတော့သတင်းတင်ဆက်သူနှောင်းယမွေဖြစ်ပါတယ်ရှင်။